ဩပတိဗျာဒိတ်ယူပါယုံခန်းကြီးတအငယ်တမှကိုအရှင်သာဝရဖျားသည်အေဒုံပြည်ကိုရိမှတ်၍မိန်တော်မူသည်ကသာဝရဖျားကြွေးကြော်တော်မူသံကိုငါတို့သည်ကြားကြ၏တင်တို့ထ၍အေဒုံပြည်ကိုတိုက်ချင်းဟံစစ်ချီကြလောဟုတပားမျိုးသားတို့ထံသို့တန်တမန်ကိုစေလွှတ်တော်မူပြီးတင့်ကိုတပားမျိုးသားတို့တွင်ရုပ်မာစေခြင်းဟံငါစီရင်သဖြင့်တင်ဤအထရေဒီအလွန်ရှုပ်ချခြင်းရှိလိမ့်မည်ကြောက်ကြားတို့၌နေ၍မြင့်သောရက်ကိုခိုလုံလျက်ငါကူမည်သို့အဘဲသူနှိမ့်ချနိုင်သည်နည်းဟုအောင်းမေသောသူဖြစ်သောကြောင့်တင်ဤမာနသည်တင့်ကိုလှည့်စားပြီးတင်သည်ရွှေလင်းတက်ကဲ့သို့ကိုကူချီးမြှောက်၍ကျဲတို့တွင်အတိုက်ကိုလှုပ်တော်လေထိုအရက်မှတင့်ကိုငါနှိမ့်ချမည်ဟုသာဝရဖျားမိန်တော်မူ၏ညအခါတကူတပြတို့သည်တင်ရှိရာသို့လာလျင်စိတ်ပြေလောက်အောင်သာခိုးယူကြလိမ့်မည်မဟုတ်လောစပြစ်တီးကိုဆွတ်တော်သူတို့သည်လာလျင်သူတပားလိုက်၍ဆွတ်เสียဖို့ကျွင်းစေကြလိမ့်မည်မဟုတ်လောတင်သည်အလွန်ပျက်စီးပြီတကားအေးတော်သည်အလွန်အစ်စ်ခံရပြီတကားသူဝှက်ထားသောအဥ္စာကိုအလွန်ရှာဖွေကြသည်တကားတင်နှင့်မိတ္တဟာယဖွဲ့သောသူအပေါင်းတို့သည်ပြည်စွန်းသို့နှင်ကြပြီအဆွေလုတ်သောသူတို့သည်တင့်ကိုလှဲ့စား၍နိုင်ကြပြီတင်နှင့်အတူစားတောက်သောသူတို့သည်တင့်အောင်၌ကြော့ခွင်းကိုထောင်ထားကြပြီတင်ဤဉာဏ်ပညာကုန်ပြီသာဝရဖျားမိန်တော်မူသည်ကထိုကာလ၌အေးဒုံပြည်မှပညာရှိတို့ကို၎င်းအေးတော်ဤတောင်မှဉာဏ်ကောင်းသောသူတို့ကို၎င်းငါပယ်ရှားမည်ဩတိမံမြို့အေးတော်ဤတောင်မှခတ်သိမ်းသောသူတို့ကိုပယ်ဖြတ်မိအကြောင်းတင်ဤသူရဲတို့သည်ကြောက်ကြလိမ့်မည်အငယ်တဆေမ73တင်သည်ညီယာကုတ်ကိုအသေးတတ်ခြင်းအနိုင်ထက်ပြုခြင်းအဖြစ်ကြောင့်ကိုယ်တိုင်အဆက်ကွဲ၍အကုန်စင်ပယ်ဖြတ်ခြင်းကိုခံရလိမ့်မည်တင်သည်တစ်ဖက်၌နေသောနေ့တကြွတနိုင်ငံသားတို့သည်သူ၏အမှုထမ်းများကိုတိမ့်သွာသောနေ့တပားမျိုးသားတို့သည်သူ၏မြို့တကားထဲသို့ဝင်၍ယေရုရှလင်မြို့ကိုစီးရန်ချသောနေ့၌တင်းသည်လက်ခံသောသူဖြစ်၏တင်း၏ညီသည်တပားမျိုးသားဖြစ်သောနေ့၌သူ၏အမှုကိုတင်းမကြည့်သင့်ယူဒာအမျိုးသားတို့သည်ပျက်စီးသောနေ့၌မဝါကြွားသင့်ဒုက္ခခံရသောနေ့၌စော်ကားသောစကားကိုမပြောသင့်ငါဤလူတို့သည်ဘေးဥပါကိုခံရသောနေ့၌သူတို့နေရာတကားအတွင်းသို့မဝင်သင်ဘေးဥပါကိုခံရသောနေ့၌သူတို့ဤဆင်းရဲဒုက္ခကိုမကြည့်မရှုသင်ဘေးဥပါကိုခံရသောနေ့၌သူတို့အဥ္စာကိုမလုမယူသင်အငယ်14မှ21လွတ်တော်သူတို့ကိုစီးတားခြင်းဟံဖြက်လန်း၌မရက်မနေသင်အမှုရောက်သောနေ့၌ကြံကျွင်းသောသူတို့ကိုမအပ်သင့်အကြောင်းမူကားသာဝရဖျား၏နေ့ရက်သည်ခတ်သိမ်းသောလူမျိုးတို့နှင့်ဤပြီတင်ပြုသည့်အတိုင်းတင်၌သူတပါးပြုလိမ့်မည်တင်ပြုသောအမှုသည်တင့်ခေါင်းပေါ်သို့ရောက်ရလိမ့်မည်ယူဒာမျိုးသားတို့သည်တန်ရှင်းသောငါတောင်ပေါ်မှစားတောက်တကဲ့သို့ပတ်လည်၌နေသောလူမျိုးအပေါင်းတို့သည်စားတောက်ရကြလိမ့်မည်စားတော့၍မြူသည်ဖြင့်မရှိဘူးသောသူကဲ့သို့ဖြစ်ရကြလိမ့်မည်ဇီးအုံတောင်ပေါ်မှဘေးလွတ်သောသူအချို့ရှိကြလိမ့်မည်တန်ရှင်းသောအရာဖြစ်လိမ့်မည်ယာကုပ်အမျိုးသည်မိမိပိုင်ထိုက်သောမြေကိုပိုင်ရလိမ့်မည်ယာကုပ်အမျိုးသည်မိယောသအမျိုးသည်မိလျံအေသောအမျိုးသည်အမိုက်ဖြစ်လျက်မိညှိ၍လောင်သည်ဖြင့်အေသောအမျိုးသားမကြံကျွင်းရသာဝရဖျားမိန်တော်မူပြီးတောင်မျက်နှာသားတို့သည်အေတော်ဤတောင်ကို၎င်းမြေညီသောအရက်သားတို့သည်ဖိလိတိပြည်ကို၎င်းအေဖရင်လေပြင်းနှင့်ရှမာရိလေပြင်းကို၎င်းဗိယံမင်းအမျိုးသည်ဂိလတ်ပြည်ကို၎င်းတင်းယူကြလိမ့်မည်တင်းတွားခြင်းကိုခံရ၍ခာနနိလူတို့တွင်ရှိသောဣဒရေလအမျိုးအလုံးရင်းသည်ဇရတ်မြို့တိုင်အောင်၎င်းတင်းတွားခြင်းကိုခံရ၍တေဖရတ်ပြည်၌ရှိသောယေရုရှလင်မြို့သားတို့သည်တောင်မျက်နှာမြို့ရွာတို့ကို၎င်းသိမ်းယူကြလိမ့်မည်အေးတော်ဤတောင်ကိုတရားစီရင်ခြင်းဟံကဲတင်သောသူတို့သည်ဇီးအုံတောင်ပေါ်သို့တက်ကြလိမ့်မည်
တိုင်းနိုင်ငံသည်လည်းသာဝရဖျားဤနိုင်ငံတော်ဖြစ်လေသည်ပရောဖက်ဩဘဒီဤဗျာဒိယူပါယုံပြီ၏